ကလာပါမိတ်ဆွေတို့ဒီတခါတော့ဆရာကြီးမြတ်တန်းတင်ရဲ့တမိုင်းတွေကမန္တလေးတွေကတမိုင်းဆိုတဲ့စာအုပ်ကိုတင်ဆက်ပေးပါရစေမြန်မာပြန်သူ၏အမှားစာမန္တလေးနဲ့အတိတ်မြို့တော်များစာအုပ်ကို1909ခုနှစ်ကရိုက်နှိပ်ထုတ်ဝေခဲ့ရာယခုဆိုရင်အဲ့ဒီစာအုပ်ဒီတက်တန်းကနှစ်ပေါင်း90နီးပါးရှိသွားပါပြီစာအုပ်ရေးသူစကော့အိုကူနာဒီကိုလိုနီခေတ်ကဗြိတိရှအရာရှိတူဖြစ်ပြီး1891ခုနှစ်မှာ1895ခုနှစ်အထိမြန်မာပြည်တွင်နေထိုင်သွားခဲ့ပါတယ်။အဲ့ဒီကာလများအတွင်းအိုကိုနာသည်မြန်မာပြည်အနှံ့ခရီးသွားခဲ့ပါတယ်။1899ခုနှစ်တွင်အိုကိုနာကတာဝန်ဖြင့်ဒုတိယအကြိမ်တစ်ခေါက်ပြန်လည်ရောက်ရှိလိုလာခဲ့ပါတယ်။သူ့ရဲ့အတွေ့အကြုံများအကြောင်းမြင်များကိုအခြေတည်၍မြန်မာပြည်နှင့်ပတ်သက်သောစာအုပ်နှစ်အုပ်ကိုရေးသားခဲ့ပါတယ်။တအုပ်မှာကပူးသားမြေအရှိတိုင်းဆိုသောစာအုပ်ဖြစ်ပြီးနောက်တအုပ်မှာကမန္တလေးနှင့်အတိတ်မြို့တော်များဆိုသည့်စာအုပ်ဖြစ်ပါတယ်။သူ့စာအုပ်ထဲတွင်မြန်မာပြည်